အင်းစိန်လူမိုက်ကျော်ဝင်းစိန်ရဲ့နေအိမ်လိုင်းငယ်အနေနဲ့ဘိန်ခမ်းမှာနေထိုင်တဲ့သူတွေကိုစစ်တပ်ကနှစ်ရက်အတွင်းအပြေးပြောင်းရွှေ့ခိုင်းပြီးချိတ်ပိတ်ဖို့လုပ်နေတယ်လို့မြို့ခန့်နေစီကနေသိရပါဗျ။စစ်ကောင်စီတပ်နဲ့ရဲတွေကလူမိုက်ကျော်ဝင်းစိန်ပိုင်ဆိုင်တဲ့အင်းစိန်ကဏ္ဍလေရက်ကွက်ကနေအိမ်အဆောင်လိုင်းငယ်နဲ့ဘိန်ခမ်းမှာနေထိုင်တဲ့သူတွေကိုပြောင်းဖို့ဩ
နဲ့တမ်းမင်လက်တို့ကဦးစီးနေပြီးရွှေပြည်သားရှိနေတချို့ကိုလည်းချိတ်ပိတ်ခဲရနိုင်တယ်လို့ရွှေပြည်သားမြို့ခံလူမိုက်ဦးက DVV ကိုပြောပါရယ်လူမိုက်ကျော်ဝင်းစိန်တက်ရှိထင်ရှားရှိစဉ်ကတိုင်းရဲတပ်ဖွဲ့နဲ့ပေါင်းပြီးကဲနာအလဲရက်ကွက်မှာဘိန်ကန်ဖွင့်ကချမ်းသာခဲ့ပြီးစစ်ကောင်စီကပိုင်ဆိုင်မှုတွေကိုမျက်စိကျကချိတ်ပိတ်တာလည်းဖြစ်နိုင်တယ်လို့ခရိုင်ရဲတပ်ဖွဲ့နဲ့နှိစက်သူတို့ကသုံးသပ်ပြောဆိုပါရယ်အင်းစိန်နဲ့ရွှေပြည်သားလူမိုက်ကျော်ဝင်းစိန်ကို2023ခုနှစ်ဒီဇင်ဘာလ10ရက်ည12နာရီကကြီးမြတ်နိုင်ငံမျိုးနဲ့အဖွဲ့ကတနက်နဲ့ပစ်ခတ်ကဓာတ်နဲ့ခုတ်တက်ခဲ့တာဖြစ်ပါတယ်။အသက်ခရာပြီး၄လအကြာမှာကြီးမြတ်နိုင်ငံမျိုးအပါအဝင်၉ဦးကိုစကိုင်းမြို့မှာစကိုင်းရဲတပ်ဖွဲ့ကဖမ်းဆီးရမိပြီးရန်ကုန်ကိုလွှဲပြောင်းပေးခဲ့တာပါရှင်။